အားလုံးမင်္ဂလာပါကျွန်တော်ဇေယျမင်းပါကျွန်တော်တော့ဒီတန်လွန်ကက်သတင်းဌာနမှာအေဒီတာချုပ်အဖြစ်တာဝန်ယူဆောင်ရွက်နေပါတယ်အဲ့တော့အခုဆွေးနွေးမယ့်အကြောင်းအရာကဘာလဲဆိုလို့ရှိရင်ပြီးခဲ့တဲ့ရက်တစ်ပတ်အတွင်းမှာဒီရခိုင်ပြည်နယ်မှာရှိနေတဲ့မောင်းတော်ဒေသမှာရှိတဲ့73နှစ်လောက်ကြာတဲ့ဗလီတစ်လုံးကိုပြန်ဖွင့်ဖြစ်တယ်ဆိုတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အဲ့တော့အဲ့ဒီအကြောင်းအရာကိုပြောရမယ်ဆိုလို့ရှိရင်ပုံမှန်ဒီတာအတွင်းမှာရှိနေတဲ့ကူးွယ်ဖို့ဒီပလီတစ်လုံးကိုပြန်ဖွင့်ပေးလိုက်တယ်ဆိုတော့အထိပ္ပယ်မျိုးတော့မဟုတ်ဘဲနဲ့ဒီဖြစ်ရကသမိုင်းတစ်ခုကိုပြန်ပြီးစတင်နိုင်တာလားပေါ့။ဘာဖြစ်လို့လဲဆိုလို့ရှိရင်လွန်ခဲ့တဲ့2012ဒေတာတွင်အဲ့ဒီဒေတာတွင်မှာရှိနေတဲ့ပြိပခတွေဖြစ်ပွားနေတဲ့မျိုးနွယ်စုတွေကြားထဲမှာဒီဖြစ်ရကပေါင်းကူးပေးနိုင်တဲ့ဖြစ်လာမလားပေါ့လေနော်။အဲ့တော့အဲ့ဒီပလီဖွင့်ပွဲကိုတွားရောက်တဲ့အဲ့ဒီမောင်းတော်ဒေတာကိုတွားရောက်ခဲ့တဲ့ကျွန်တော်တို့ဒီတန်လွန်ခဲရဲ့အမျိုးသမီးသတင်းတော့therapy နဲ့ကျွန်တော်တို့ဆက်သွယ်ပြီးဒီအကြောင်းအရာတွေမေးကြည့်မှာပေါ့လေနော်အတင်းကတော့ဗာလဲဆိုလို့ရှိရင်ဒီ data ထဲမှာရှိနေတဲ့ဗလီတုံကုန်းဖွင့်ပွဲမှာ data ကန်တွေဘယ်လိုရှိနေလဲပြီးလို့ရှိရင်နောက်တစ်ခုက data ကန်လို့ပြောလို့ရှိရင်မတူညီတဲ့မျိုးနွယ်စုတွေရှိပါတယ်အဲ့ဒီမျိုးနွယ်စုတွေရဲ့ဆက်ဆံပုံတွေဘယ်လိုရှိနေလဲ data တွင်အုပ်ချုပ်ရေးဆိုင်ရာအဖွဲ့အစည်းတွေကဒီလိုလုပ်ဆောင်ရွက်တဲ့အပေါ်မှာဘယ်လိုမျိုးတွေတုံ့ပြန်မှုတွေရှိလဲဆိုတာကိုကျွန်တော်တို့ဒီမြေပြင်သတင်းတောက်ဖြစ်နေတဲ့ therapy နဲ့တွေ့ဆုံဆွေးနွေးသွားတဲ့ဟာလေးကိုကျွန်တော်တို့တင်ဆက်ပေးသွားမှာပါအဲ့တော့ therapy ရေပါဠိသွားပါပါဠိသွားပါအဲ့တော့ပြီးခဲ့တဲ့ရက်ပိုင်းမှာဒီလူမှုကွန်ရက်စာမျက်နှာတွေမှာလည်းဒီပုံတွေအများကြီးတက်လာတယ်ပေါ့လေနော်အဲ့ဒါတော့အဓိကဘာလဲဆိုတော့ဆယ်စုနှစ်တစ်ခုကျော်စားပေါ့လေနော်73နှစ်လောက်ပိတ်ထားတဲ့ဒီမောင်တော်မှာရှိတဲ့ဗလီပြန်ဖွင့်တယ်ပေါ့လေနော်အဲ့တော့ဗလီဖွင့်ပွဲကိုကိုယ်တိုင်လည်းနေမြေပြင်မှာသွားပြီးတော့သတင်းယူတယ်ဆိုတော့ဘယ်လိုတွေသတင်းယူပြခဲ့ကြလဲပေါ့အဲ့အကြောင်းလေးအရင်ပြောပြပေးပါဦးဟုတ်ကဲ့ဆရာအဓိကကျတော့ဒီဘက်မှာသတင်းထောက်အနေနဲ့တက်တော်ကဖိတ်တာပေါ့လေဒီမှာဗလီဖွင့်ပွဲတစ်ခုရှိတယ်လာမလားဆိုပြီးတော့ဖိတ်တဲ့အခါညီမတို့တော့ရောက်ပြီးတော့မှဒီတက်ကူနေပေါ့လေတော့ပြီးတော့မှတော့ရောက်ယူတာဖြစ်ပါတယ်ဟုတ်အဲ့တော့အဲ့ဒီသတင်းတွေတွားယူတဲ့အခါမျိုးမှာပေါ့လေနော်ပထမဆုံးအနေနဲ့ဒီသိကျင်တာကအဲ့ဒီဗလီဖွင့်ပွဲကိုရောက်တဲ့အခါမှာပန်ဝန်းကျင်နေထားဘယ်လိုရှိလဲပေါ့လေနော်အဲ့တော့ဘာဖြစ်လို့လဲဆိုတော့အရင်တော့ကဒါဒီဒေတာမှာဆိုလို့ရှိရင်ပြိပခတွေဖြစ်တယ်ဒီဒေတာကမငင်းချမ်းလို့ပြောနေတဲ့အချိန်မှာဒေတာကန်တွေခုနအများကြီးရှိကြတယ်အဲ့ဒါမှသူတို့တွေကစိုးရိမ်မှုတွေရှိနေတဲ့ပုံရှိလားဒါမှမဟုတ်အခြေအနေကတင်းမာနေသလားဒါမှမဟုတ်တခုခုကိုသူတို့မျောလင့်နေတဲ့ပုံစံရှိလားပေါ့ဘယ်လိုပုံရိပ်တွေတွေ့ရလဲဟုတ်ဆရာဒီအဲ့ဒီနေ့ကဒီစက်တင်ဘာလ10ရက်နေ့ပေါ့လေ10ရက်နေ့ကနေတော့ဒီဖွင့်ပွဲကို9နာရီလောက်မှစပြီးတော့မှကျင်းပတာပေါ့ဆိုတော့ညီမတို့ကကျတော့တော့ပြီးတော့မှအဲ့ဒီအချိန်8နာရီခွဲလောက်ကတည်းကအဲ့ဒီကိုတော့ပေါ့လေအဲ့ဒီမှာတော့ပြီးတော့မှဒီကင်မရာစတင်ချရတယ်လည်းဟောလေးပါတယ်ဆိုတော့အဲ့လိုမျိုးတော့နေထားတော့ရှိတယ်ဆရာဟုတ်ပြီးတော့တင်ပြီးတော့မှတော့ပေါ့လေဆိုတော့အဲ့ဒီအချိန်တုန်းကတော့လူအနေစီပဲဒီပလီချီကိုရောက်တဲ့ပေါ့လေပလီချီမှာရှိတဲ့အချိန်ကျတော့ဆိုတော့အဲ့နောက်ဒီနိုင်ဝက်လာတော့စောင်းလာတယ်ပေါ့လေဆရာ9နိုင်ကျတော့ဆိုတလူကဖြည်းဖြည်းအဲ့လိုမျိုးရောက်လာတဲ့အနေအထားရှိတယ်ဆိုတော့အကုန်လုံးကကျတော့ဒီမွတ်စလင်မျိုးတွေကြီးပဲတွေ့ရပေါ့လေဟုတ်ဆိုတော့ဒီတစ်ဖက်မှာလည်းအဲ့ဒီနေရာကျတော့ရဒီလူ့ရှင်တွေကကျတော့မိုးရွာလိုက်နေပြီးလိုက်ဆိုတဲ့အနေအထားမှာတော့ဖြစ်နေရဲ့ပတ်ဝန်းကျင်ရှင်ကတော့အဲ့လိုမျိုးရှိတယ်ပြီးတော့အဲ့ဒီဗလီရဲ့ပြတ်တက်လေအဲ့ဒီအရှိဖက်ရောဒီအနောက်ပေးပတ်လေရောအကုန်လုံးကကျတော့အဲ့ဒီမွတ်စလင်လူမျိုးတွေရဲ့ဆိုင်တွေဈေးဆိုင်ခန်းတွေဆိုင်ရတဲ့အများကြီးတွေ့ရတယ်အကုန်လုံးအဲ့ဒီပတ်ဝန်းကျင်ပတ်လေပေါ့လေဒီမော်ဒယ်မျိုးတွေရက်ွက်လို့ပြောလို့ရအောင်ပေါ့အဲ့ဒီပတ်လေအကုန်လုံးကဒီမွတ်စလင်လူမျိုးတွေရဲ့ဈေးဆိုင်ခန်းတွေသူတို့လူမျိုးတွေကအများဆုံးတွေ့နေရတဲ့အနေအထားရှိရဲဆရာဟုတ်ဆိုတော့အဲ့မှာသူတို့အနေနဲ့ဒီစိုးရင်မှုတွေအဲ့လိုမျိုးတော့မတွေ့ရဘူးလေသူတို့ရဲ့ဒီအဲ့တော့ခုနပြောသလိုမျောလေးရှိတွေပါညာအဲ့လိုမျိုးမတွေ့ရဘူးဒီတိုင်းပုံမှန်ပဲသူတို့ဖွင့်ပွဲလာတယ်ဖွင့်ပွဲတက်တယ်အဲ့လိုမျိုးပုံစံမျိုးတော့တွေ့ရတယ်ဆရာဟုတ်အဲ့တော့အဲ့မှာရောခုနပြောတဲ့ဒီအစ္စလမ်ဘာသာဝင်တွေရဲ့ဥဆောင်သူတွေလည်းဒီသတင်းတွေမှာအင်တာဗျူးတွေဖြေထားတာတွေ့တော့အဲ့အချိန်မှာရောဥမာပြောချင်တာကဒီမှာဆိုလို့ရှိရင်ခုနပြောတဲ့အာရခတက်တော်လဲပါနေတယ်ဒီအချိန်တွေမှာတို့ကဒီဖွင့်ပွဲလုပ်ရတဲ့အခြေအနေထားမှာတို့တွေဒီဘယ်လိုပြောမလဲတယောက်နဲ့တယောက်နဲ့ဖော်ဖော်ရွေရှိရပုံရှိလားဒါမှမဟုတ်အဲ့လိုမျိုးဥဆောင်သူတွေရောစကားအနွေးထွေးပြောဆိုဆက်ဆံမှုတွေဆွေးနွေးမှုတွေရှိလားပေါ့ဘယ်လိုမျိုးတွေရှိလဲ
ဟုတ်ကဲ့ဆရာဒီဖွင့်ပွဲကိုပထမဆုံးရောက်တာနဲ့ဒီအာရခတက်တော်အေးရဲ့တာဝန်ရှိသူတွေပါတယ်အဲ့ဒီအာရခတက်တော်ရဲ့တာဝန်ရှိသူတွေဆိုတဲ့အချိန်မှာဒီခရိုင်အဆင့်လို့ပါလို့မှာကျတော့မွတ်စလင်မျိုးတွေလည်းရှိရဆရာဆိုတော့ဒီမွတ်စလင်မျိုးအကြီးအကဲတွေပါတယ်ဒီခရိုင်အာရခတက်တော်ကဒီ FM မှာတာဝန်ကျနေတဲ့လူတွေလည်းအကြီးကြီးတွေပါတယ်ပေါ့လေခရိုင်မျိုးပါလို့အဲ့လိုမျိုးပါတယ်ဆရာဆိုတော့သူတို့ကြည်ရတဲ့တော့သူတို့တွေ့ရတယ်တရားလည်းလက်ဆွေးနှုတ်ဆက်ကြတဲ့ဖော်ဖော်ရွှေရွှေပဲအဲ့လိုမျိုးပေါ့လေဆရာလာတဲ့နေရာပေးတဲ့အဲ့လိုမျိုးအရှိနေပါပဲဟုတ်ဆရာပြီးတော့အဲ့ဒီမှာလုံဆောင်ရေးတဲ့အကောင်လုံးကလည်းဒီမွတ်စလင်လူမျိုးတွေလည်းပါတယ်ပြောရလို့ဆိုလို့ရှိရင်အရင်တစ်ခေါက်တော့ကတော့အဲ့လောက်ဟိုမတွေ့ဘူးအခုဆိုဒီမော်တော်ခမာကမွတ်စလင်နဲ့ဒီဘယ်လိုပြောမလဲတက်တားတွေပေါ့လေအဆောင်တွေပါတယ်တွေ့ရတယ်ဆရာအများကြီးပေါ့လေဟုတ်အဲ့ဒီတခြားလုံးမှာဒီမွတ်စလင်ဒီမွတ်စလင်တက်တားတွေပဲလုံဆောင်ချတာတော့တွေ့ရတယ်ဆရာဟုတ်ဆိုတော့အကုန်လုံးကတော့အေးစစ်စစ်ပုံစံမျိုးပါဆရာဟုတ်အဲ့တော့ဒီနှစ်ပေါင်းဒီပလီရပိတ်ထားတာဆိုပုံမှန်တော့မှ2နှစ်3နှစ်ပိတ်ထားလို့ရှိရင်ပလီတွေကအဆောက်အဦတွေတော်တော်များများပျက်စီးကြတဲ့ပုံမှန်လည်းရှိကြတယ်ဆိုတော့လေနှစ်ပေါင်းဒီ73နှစ်လောက်ပိတ်ထားပြီဆိုတော့ဒီပလီကြီးကအခြေအနေဘယ်လိုရှိလဲပေါ့ပျက်စီးမှုတွေရှိနေလားဒါမှမဟုတ်ကောင်းကောင်းမွန်မွန်ပဲဒီလိုဝတ်ပြုကြလို့အဆင်ပြေတဲ့အနေအထားမျိုးရှိလားဟုတ်ဆရာဒီဗလီရဲ့ရှင်ကကြတော့အကုန်လုံးဒီကောင်းကောင်းမွန်မွန်ပါပဲအရင်အဲ့ဒီဗလီကိုကြည့်လိုက်တာနဲ့ဒီအရင်ကရှေ့ဟောင်းဗလီကြီးဆိုတာမျိုးသိတာပေါ့လေဘာလို့ဆိုတော့ဆောင်းဝင်ရဲ့ဒီအဆောင်ဆောက်ထားတဲ့နေရာတွေသူတို့ရဲ့ဒီပြင်အစင်တွေပေါ့လေဆရာဒီသူတို့ what you miss လို့ရှိရင်ဒီမျက်နှာတစ်သူတို့တခါတော့ဆေးကြောပြီးတော့မှအဲ့တရားရဲ့ဆွေးပုံတွေမျိုးရှိရဆိုတော့အဲ့နားမှာခန်းခန်းနားလောက်ထားတယ်များတယ်ဆရာမျက်နှာတက်ဖို့အတွက်ဆိုလို့ရှိရင်ဒီရေကန်ကြီးတွေပေးမှလေမျိုးတွေအဲ့လိုထားတယ်အဲ့ဒါလည်းအကုန်လုံးကဒီမုံလာအတိုင်းပဲမပြောင်းမပြည့်စည်သေးဘူးလေအဲ့ဒါညီမထင်တာကကျတော့အခုဒီစစ်သုံးနဲ့မတည်ခင်တွေကအဲ့လိုမျိုးလုပ်ထားတာတအားဘယ်လိုပြောမလဲခိုက်ခန့်တယ်လို့တော့ပြောပြရတယ်ဆရာဟုတ်အခုသူတို့ဝင်လာလို့ရှိရင်လည်းဘာတစ်ခုမှဒီပစ္စည်းယူနေနေတာတော့မတွေ့ရဘူးသူတို့မှာဒီမျက်နှာတိတဲ့နေရာလုပ်ထားတာတွေရေအိုးလေးတွေအဲ့တော့ဒီဗလီရဲ့ဒီအပြင်အစင်တွေအခြေပဲဆိုတော့အကောင်လုံးတက်ရပါပဲဆရာဟုတ်ဘာတစ်ခုအဲ့မျိုးကြည်ကြီးမမကြီးပစ္စည်းတာလုံးမရှိပဲဒီတာအကောင်ပကတိအခြေအနေအခုရှိနေတာကိုတွေ့ရတယ်ဆရာဟုတ်ထူးဆန်းဆန်းပေါ်လေဆရာဟုတ်အဲ့တော့ခုနတရပီပြောတဲ့အထက်မှာလည်းပါတယ်လေနော်အဲ့ဒီကိုရောက်တော့ဒီခုနပြောထားတဲ့ဒီအများကြီးဒီဒေတာကန်မွတ်စလင်တွေနဲ့လည်းအများကြီးတွေ့ခဲ့ကြတယ်ဆိုတော့ဒီသူတို့နဲ့စကားလည်းပြောပြခဲ့တယ်ဆိုတာသိရတယ်လေနော်အဲ့တော့သူတို့ခံစားချက်တွေကဘယ်လိုအခြေအနေရှိလဲပေါ့ပြီးတော့အဲ့နေ့တနေ့ကဥဆောင်သူတွေလည်းတွေ့တယ်ဒေတာကန်တွေလည်းတွေ့တယ်ဆိုတော့သူတို့တွေရဲ့အတွက်အဲ့ဒီနေ့တနေ့ကဟိုအဓိပ္ပာယ်ရှိတဲ့နေ့တနေ့အဖြစ်ကိုယ်တိုင်ရောခံစားရတာပေါ့ဘယ်လိုရှိလဲဟုတ်ဆရာဒီပထမဆုံးဒီအဲ့ဒီဖွင့်ပွဲရဲ့တမိုင်းအဆောင်ကိုမသိဘူးလို့ပြောရတာပေါ့နော်ဆိုတော့ဒီတော့အဲ့ဒါပိတ်ထားတယ်ဆိုရင်အဲ့လောက်ရှိအတာရှိကြီးပိတ်ထားတယ်ဆိုတဲ့မျိုးညီမတို့စလို့မသိဘူးအဲ့ဒါကိုမေးမှဒီဒါကဘယ်နှခုနှစ်ကစပြီးမှပိတ်ထားတာလဲဆိုတဲ့မျိုးတွေစကားပြောတဲ့အခါမှာအဲ့ဒါမျိုးကပါလာပေါ့လေဒါကကျတော့ဒီ2010ရဲ့အရေးကြီးတွေကဒီရှစ်လပါ6ရက်နေ့ကစပြီးမှပိတ်ထားတဲ့ဒီဗလီတစ်ခုဖြစ်တယ်ပေါ့လေဒါအကြီးကကျတော့ဒီမောင်တော်မှာစပြီးမှအရေးကြီးဖြစ်တဲ့ဒီဗလီကြီးကိုပိတ်လိုက်ရတယ်ဘာလို့ဆိုတော့ဒီဗလီကြီးကမြို့အလယ်မှာရှိနေတဲ့အတွက်ပိတ်လိုက်ရတဲ့ဗလီကြီးဖြစ်နေတယ်ဆိုတော့အဲ့ဒီမှာဈေးမြို့မှာဈေးအနားမှာဒီအနီးတက်အဲ့လိုကဲ့ရဲ့နားမှာရှိနေတဲ့ဗလီကြီးဖြစ်တော့အဲ့ဒီမှာဈေးရလူတွေအကုန်လုံးကဒီမွတ်စလင်လူမျိုးတွေရဲ့ဈေးဆိုင်တွေများပေါ့လေဆိုတော့သူတို့ဝတ်ပြုရှင်ဒီစစ်နိုင်ကနေတနိုင်ခွေးဆိုလို့ရှိရင်သူတို့အိမ်ပြန်မေးပါညာဆိုလို့ရှိရင်သူတို့အိမ်ပြန်ပြီးမှဝတ်ပြုမယ်တခြားနေရာတွေမှာဝတ်ပြုမယ်ဆိုလို့ရှိရင်သူတို့အခက်အခဲတွေရှိတယ်အရှင်အဲ့လိုမျိုးပေါ့ပေါ်ရှောင်းလို့ရှိရင်ဆိုတဲ့အခါကျတော့သူတို့ဒီဗလီကြီးကဒီမော်တော်မျိုးရဲ့အကြီးဆုံးဗလီတစ်ခုဖြစ်တယ်ပြီးတော့သူတို့ရဲ့ဒီတမိုင်းဝင်ဗလီလို့ပြောတယ်မှာပေါ့ဆရာဟောင်းနိုင်ပုံ200တက်တန်လောက်တော့ရှိရဆိုရင်ဟာလေဆိုတော့အဲ့မှာသူတို့ပို့ပြီးမှအဲ့ဒီဗလီကိုဝတ်ပြုစီရင်ကြတယ်ပေါ့လေနောက်ပြီးတော့ဒီဗလီကကြီးတဲ့အခါကျတော့လူလဲဆန့်တယ်အကုန်လုံးလဲဒီတခြားနေရာကိုတောစရာမလိုဘူးဒီနေရာမှာပဲအလုံးနဲ့နီးတဲ့လူတွေလာလို့ရတယ်ဆိုတော့ဒီစုရဲတစ်ခုပုံစံမျိုးဖြစ်နေရပေါ့လေဆရာဆိုတော့အဲ့ဒီမှာသူတို့ဝတ်ပြုရှင်ကြပေါ့လေဆိုတော့အခုဒီအားခါတော့အေးကနေပြီးတော့မှဘူရှော့ကိုတိုင်းဖွင့်ပေးလိုက်တဲ့အခါမှာကျတော့သူတို့ကအဲ့ဒီအပေါ်မှာပျော်တယ်ဆရာပျော်တယ်သူတို့အရင်ကျေးဇူးတင်တယ်ပေါ့လေဒီအားခါပြီးတော့လည်းဆိုရကိုသူတို့အနေနဲ့အားကျေးဇူးတင်တယ်ဆိုတဲ့ပုံစံမျိုးပြောရရတယ်ဆရာဟုတ်ကဲ့အဲ့တော့နောက်တစ်ခုကပေါ့လေနော်အဲ့ဒီဖွင့်ပွဲပြီးတော့နောက်နေ့မှာပဲဒီပြီးခဲ့တဲ့8လပိုင်းလကုန်ပိုင်းမှာ
ဒီခုနပြောတဲ့အာရကတက်တော်ရဲ့ခေါင်းဆောင်ပေါ့လေနော်ဗိုလ်ချုပ်ထွန်းမြတ်နိုင်ကအဲ့လိုရောက်သွားတယ်ရောက်ခဲ့တယ်အဲ့ဒီနောက်ပိုင်းမှာဒါတွေဖွင့်တယ်ဆိုတော့အချက်လက်တွေလည်းထုတ်ပြန်လာတယ်ပေါ့လေနော်အဲ့တော့အဲ့ဒီအနီးနားမှာရှိနေအဲ့တော့မောင်တော်ဆိုတော့ခုနပြောထားတဲ့ဒီဒေသမှာဒီမွတ်စလင်တွေအများကြီးရှိကြတယ်ဒေသခံတွေမွတ်စလင်တွေအများကြီးရှိကြတယ်အဲ့တော့အဲ့မှာပဲအဲ့ဒီနားတစ်ဝိုက်မှာရောအဲ့ဒီဝန်းကျင်မှာရှိနေတဲ့ဒီရခိုင်လူမျိုးစုဒီရခိုင်တိုင်းသားအတိုင်းဝိုင်းလည်းရှိတယ်အဲ့ဒီအပေါ်မှာရောသူတို့တွေရဲ့တုံ့ပြန်မှုတွေကြားခဲ့ရတာရှိလားပေါ့အဲ့ဘောထောက်ခံတဲ့အတန်တွေဒါမှမဟုတ်စိုးရင်ပူပန်တဲ့အတန်တွေဒါမှမဟုတ်တော့ဒါကဘာမှအရင်မကြည့်ပါဘူးပေါ့လေနော်အဲ့လိုမျိုးတုံ့ပြန်တဲ့လူထုရဲ့တုံ့ပြန်မှုအတန်တွေရောကိုကသတင်းတောက်တယောက်အနေနဲ့ဘယ်လိုကြားရတာရှိလဲဟုတ်ကဲ့ဆရာဒီပြောမလို့ဆိုလို့ရှိရင်ဒီလိုမှပုံမှန်လေးပြောရမယ်ဆိုလို့အဲ့ဒီအနားမှာတော့ဒီရခိုင်တွေနေတဲ့ပုံစံမျိုးတော့တွေ့ရတယ်ဆရာဒီဈေးဝယ်တဲ့လူတွေအကုန်လုံးကတော့ဒီမူစင်ရောရခိုင်တွေရောပါတယ်ဒါနဲ့ရခိုင်ဒေသခံတွေတော့အမြင့်ချင်းတော့ပဲအဲ့ဒီမှာဖြစ်လာဆိုတဲ့ပုံစံမျိုးတွေတော့ညီမတွေ့ခဲ့တယ်ပေါ့လေဆိုတော့ညီမရှိနေတဲ့အချိန်ဒီရခိုင်တွေတော်လာမရှိတာလေဖြစ်ကောင်းဖြစ်နိုင်ပေါ့လေအဲ့ဒီနားမှာတော့မူစလင်တွေလည်းအများကြီးတွေ့ခဲ့ရတယ်ဒါပေမဲ့အဲ့ဒီဖွံ့ပွေးနဲ့ပတ်သက်ပြီးဒီဖွံ့ပွေးကိုလာတဲ့ခါကျတော့ရခိုင်တွေလေးပါတယ်လေဆက်ပြီးရခိုင်တွေလေးပါတဲ့ခါကျတော့သူတို့အနေနဲ့တော့အဲ့လိုမျိုးအဲ့ဒီအပေါ်မှာကောင်းတယ်ဆိုတဲ့ပုံစံမျိုးပေါ့လေဆရာဒီဒါကလူမှုတဟားဒါအတွက်သူတို့ရဲ့ဒီဒေတာတွင်းမှာနေရှင်ရဲ့အတွက်ပို့ပြီးတော့မှတန်းယုံကြည်မှုကိုတည်ဆောက်နေတဲ့အခါမှာပို့ပြီးတော့မှဒီယုံကြည်မှုပိုလာနိုင်တယ်ဆိုတဲ့အနေအထားပုံစံမျိုးနဲ့သူတို့တုံ့ပြန်တဲ့အနေအထားတော့ရှိရဆရာအဲ့တော့ဒါဆိုလို့ရှိရင်ပြောချင်တာကဒီလောက်ရပေါ့လေနော်ဒီလောက်ရကဒီနှစ်ဖက်သောအတိုင်းဝိုင်းနေကြတဲ့မှာအရင်တော့ပျက်စီးသွားခဲ့တယ်လို့တော့ပြောလို့ရတဲ့ယုံကြည်မှုတွေကိုပြန်လဲတိဆောက်နိုင်ဖို့အထောက်အကူဖြစ်တယ်ဒါကဒီလိုမျိုးအကောင်းဒါကတော့ကောင်းမွန်တယ်ဆိုတဲ့ဟာတွေကိုဒေသခံတွေကြီးမှာတွေ့ရတယ်လို့ကောက်ချက်ချနိုင်လားပေါ့ဘယ်လိုအခြေအနေရှိလဲဟုတ်ဆရာဒီပြောမလို့ဆိုရှင်ဒီရခိုင်နဲ့မွတ်စလင်ကြားမှာကဘလောက်ပဲဖြစ်ဖြစ်ဒီဒေတာအတွင်းမှာကျတော့ဒီတဟာတာဖြစ်ဖို့ကြတရားနဲ့တရားယုံကြည်မှုအဲ့လိုမျိုးကကျတော့နေပေါ်လေဆန်နေတော့ဘယ်လိုပြောတန်တရားတွေရှိနေကြတဲ့အခြေအနေမျိုးမှာအခုလိုမျိုးသူတို့ရဲ့ဒီလူအားတွေလူ asset တွေအဲ့လိုမျိုးလုပ်ပေးလိုက်တဲ့အခါကျတော့ဒီအားကားတွေအေးနဲ့အဲ့လိုမျိုးလုပ်ပေးတဲ့ပုံမှာသူတို့အနေနဲ့ပူပြီးတော့မှဒီလူမျိုးနဲ့တမျိုးကြားမှာယုံကြည်မှုပို့ပြီးတော့မှရှိလာမယ်ဆိုပြီးတော့မှတော့သုံးသပ်မိနေပေါ့လေဆရာဟုတ်ဒီမော်တော်တို့ဘူးတော်တို့ကကျတော့ဒီမွတ်စလင်အများဆုံးနေတဲ့နေရာဆိုတော့အဲ့ဘက်မှာဒီဒေသခံတွေကအစားတွေကသူတို့နဲ့တဟဇာဖြစ်နေတဲ့အနေအထားတော့ရှိမှာပေါ့လေဆရာဆိုတော့အခုကကျတော့အဲ့လိုမျိုးဒီပလိပခတွေအကြောင်းသူတို့ရဲ့ကြောင်နဲ့ကြောင်ယုံကြည်လို့မရတဲ့အနေအထားမှာဟိုတက်တော့ဒီသူတို့ယုံကြည်လို့ရအောင်ယုံကြည်မှုတွေတိဆောက်ပေးနေတဲ့အနေအထားတော့မြင်ရပေါ့ဆရာတော့အဲ့တော့နောက်တစ်ခုကဒါဆိုလို့ရှိရင်နှစ်ပေါင်း73နှစ်ကျော်ကြာတဲ့ဗလီကိုပြန်ဖွင့်တဲ့အခါဖြစ်တယ်လို့အဲ့ဒီကြမှာဒါကြီးကဒီလောက်တောင်ပိတ်ပြီလားပေါ့ပိတ်ထားတာကြာပြီလားဆိုတော့ဒါမျိုးကိုလည်းကိုသိခဲ့ရတယ်ပြီးတော့နောက်တစ်ခါကျတော့အဲ့နယ်မြေကန်နဲမှာကျတော့ခုနဒီဘာတွေတွေ့လဲဆိုတော့ဒီဓာတ်ပုံတွေပေးပို့လာတဲ့အထက်မှာဘာတွေတွေ့ရလဲဆိုတော့မွတ်စလင်ဒီအာရခတ်တပ်တော်ထဲမှာဒီတာဝန်ထမ်းဆောင်နေတယ်ပြီးတော့ဒေသလုံခြုံရေးတွေပါဆောင်ရွက်နေတဲ့ဒီခုနမွတ်စလင်ဒီလက်နက်ကိုင်အစုအဖွဲ့တွေလည်းတွေ့တယ်အဲ့တော့ဒီမှာခုနပြောတဲ့ဒီအာရခတပ်တော်ရဲ့လက်နက်ကိုင်အစုအဖွဲ့ဒေသခံတိုင်းရင်းသားခုနပြောတဲ့ဒေသခံမွတ်စလင်လူမျိုးတွေရှိတယ်အဲ့ဒီကြားထဲမှာလက်နက်ကိုင်တဲ့အချင်းချင်းကြားထဲမှာရောသူတို့တွေရဲ့ဆက်ဆံပုံမျိုးကိုဘယ်လိုတွေ့ရလဲပေါ့လေနော်အပြန်အလှန်ဘယ်လိုမျိုးတွေချိတ်ဆက်လှုပ်ဆောင်နေကြတယ်အပြန်အလှန်ဘယ်လိုမျိုးတွေနားလည်မှုရှိနဲ့လုပ်နေတာမျိုးကိုတွေ့ခဲ့ရတာရှိလားဟုတ်ဆရာဒီပထမဆုံးတစ်ခေါက်တော်တွေကဒီသူတို့ရင်းနဲ့ဒီတသားတဖွဲဝင်တဲ့ရှင်းမှာအဲ့မျိုးဒီကဆိုပြောကြရပေါ့လေဒီရခိုင်ရဲ့အနေထားရအဲ့မျိုးခွေရှားဆက်ဆံနေဆိုတဲ့ပုံစံမျိုးအဲ့မျိုးသတင်းတွေပါတွေထွက်လို့ရှိရဲဒီနေ့ပြင်မှာရှိမှလည်းအဲ့လိုမျိုးရှိကောင်းရှိနိုင်တယ်ပေါ့လေဆရာညီမတို့ကကျတော့ဒီစနေတိုင်းမီတို့တခြားတိတ်မပြောနိုင်ဘူးလေဒါပေမဲ့အခုတော်ကြည့်လိုက်တဲ့အခါကျတော့သူတို့တရားနဲ့တရားရေးဖို့ရှင်းတရားနဲ့တရားဒီငါရခိုင်မျိုးစနေဆိုတဲ့အနေအထားမျိုးမတွေ့ရဘူးပေါ့လေကိုတစ်ခေါက်ဆိုလို့ရှိရင်ဆရာတက်ပုံတချို့တော့တွေ့နေပေါ့လေဒီမွတ်စလင်တက်တာတယောက်ကဒီဥထောက်ကနေပြီးတော့သူဆောင်းထားတဲ့ဥထောက်ကနေပြီးအမြင်ကြားဆိုတဲ့ပုံစံမျိုးဖြစ်နေအဲ့ဒါကိုနေပြီးတော့မှဒီရခိုင်ကလူရခိုင်လူမျိုးတက်တာတယောက်ကသူ့ကိုဘယ်လိုပုံစံမျိုးနဲ့ဒီနေရမယ်ဆိုတဲ့ပုံစံပြနေတာရှိတယ်တကယ်လို့သူတို့အဲ့မျိုး
တခုလွေးမားနေတာရှိလို့ရှိရင်ထောက်ပြပေးနေတာဖေးမားနေတာတယောက်နဲ့တယောက်အဲ့လိုမျိုးပေါ်ရွှေရွှေပဲမင်းဟာအဲ့လိုမျိုးသုံးပြီးတော့မှဒီတက်သားရှင်းရှင်းပဲအဲ့လိုမျိုးပုံစံတွေတွေ့ရတယ်ပြီးတော့ဒီမောင်တော်ဒီတော့ဖက်မှာအများဆုံးတွေ့ရတာကျတော့ဒီခရိုင်မှုတို့အဆင့်ရှိတာရှိကိုတွေ့စရာဒီကျူးမျိုးနေမျိုးအဆင့်တွေအဲ့လိုမျိုးရှိတယ်ရှိတဲ့ခါကျတော့အဲ့ဒီလူလည်းအရင်ကဆိုလို့ရှိရင်သူတို့ကိုယ်တိုင်ပြောတာပေါ့လေဒီမွတ်စလင်ဆိုလို့ရှိရင်အဲ့လိုသူတို့က respect မရှိဘူးဆိုတဲ့ပုံစံမျိုးအဲ့လိုမျိုးပြောခဲ့ကြတာရှိပေါ့လေအခုကကျတော့ဒီခိုင်မှုဆိုလို့ရှိရင်ခိုင်မှုခေါ်တယ်ဒူးမျိုးနေမှုဆိုလို့ရှိရင်ဒူးမျိုးနေမှုခေါ်တယ်သူတို့ကိုအဲ့လိုမျိုးဒီတက်သားတွေကနေရခိုင်တွေကပေါ့လေသူတို့ကို respect နဲ့အဲ့လိုမျိုးဆရာခေါ်တယ်ဆိုတဲ့ပုံစံမျိုးသူတို့စီကနေပြီးတော့မှအဲ့ဒီရင်ဖွင့်ပါတာပေါ့လေအဲ့ဒီစကားပြောတဲ့အခါမှာအဲ့လိုမျိုးပြောတာလို့ရှိရဆရာဟုတ်ဆိုတော့တစ်ဖက်တုံးနဲ့ကကြတော့ဒီခွေးချရမရှိဘူးเนาะဒီတက်တွင်းမှာသူတို့မှာတယောက်နဲ့တယောက်ဒီမျိုးတက်သားစင်းအဲ့လိုတက်ကျအဲ့လိုမျိုးပေါ်ရှိရှိပဲဒီ respect ပြီးတော့မှတုံးနဲ့တူဆက်ဆံနေပြရပါလို့ဆရာဟုတ်အဲ့တော့ဒါဆိုလို့ရှိရင်ခုနပြောထားတဲ့သတင်းတောက်တယောက်အနေနဲ့ဆိုလို့ရှိရင်ဒီဖြစ်ရက်ကိုသတင်းယူခဲ့ရတယ်ကိုယ်တိုင်လည်းအထက်မှာကြုံတွေ့ခဲ့ရတယ်မှာမှတ်မဲ့ရရှိကောင်းရှိနေနိုင်ပါလေနော်အဲ့တော့ကိုယ့်အတွက်တခြားအံအားသင့်စရာတွေကြုံခဲ့ရတာရှိလားဘယ်လိုနေလဲဟုတ်ဆရာဒီသတင်းထောက်တက်တရှောင်းမှာဒီပထမဆုံးဗလီဖွင့်ပေးဖို့ပထမဆုံးတက်ဖူးတာပေါ့လေဒီအမျိုးသမီးတယောက်အနေနဲ့ပေါ့လေဒီဝင်တော့ကတော့ကိုယ့်အကိုအဲ့လိုမျိုးသတင်းထောက်ဆိုပြီးတော့မှအရင်ချင်းဆိုဝင်သွားတာပေါ့ဆရာဆိုတော့အဲ့မှာတနေ့ညနေဗလီရှိမှာအမျိုးသမီးဆိုတရားမှမတွေ့ဘူးဟုတ်မွတ်စလင်အမျိုးသားတွေကြီးပဲတည်တံ့ပေါ့လေဆိုတော့စိတ်ကတော့တွေးပေါ့လေဘာလို့အမျိုးသမီးတွေတရားမှမလာလဲဆိုတော့မျိုးဆိုပြောမယ်ဆိုလို့ရှိရင်ဒီဘာသာလေးမတူဘူးစားလေးမတူညီမတို့ကကျတော့ပို့ပြီးမဝေးပေါ့လေသူတို့လည်းဆိုလို့ရှိရင်အဲ့ဘက်တိတ်မလစ်လာဖြစ်ပေါ့လေကိုတည်းထောက်ကြောင်ဖြစ်ပြီမဲ့ဆိုတော့အဲ့မှာတော်ရတာကဒီဗလီချေကိုအမျိုးသမီးတွေဝင်ခွင့်မရှိပေါ့လေသူတို့ရဲ့ဒီဘာသာရအရာအမျိုးသမီးတွေဗလီချေဝင်ခွင့်မရှိဘူးဆိုတော့မှသိရတဲ့အခါလန့်သွားပေါ့လေအဲ့မှာတတိယရိုက်နေရညီအကိုတယောက်ကလာပြောဒီချင်းမှာအမျိုးသမီးတွေတွေ့လာတယ်တောင်းတွေ့ဘူးသတင်းထောက်ဆိုလို့ရှိရင်အမျိုးသမီး2ယောက်ပဲပါလေဆရာဟုတ်သူတို့ကြည့်တဲ့အခါမှာလည်းအဲ့ဒီလိုပြောပြီးမှကြည့်လိုက်ပေါ့လေကြည့်ရဆိုရင်ကိုယ်ပဲစိုက်ကြည့်နေတယ်ဆိုရင်ပုံစံမျိုးလေးဖြစ်နေဆိုတော့ဘာလို့စိုက်ကြည့်နေရလဲပေါ့လေအဲ့မျိုးဆိုရင်မူလေးရှိနေတဲ့အခါကျတော့သူတို့ရဲ့ပုံစံပုံသေးလက္ခဏာကလည်းအဲ့လိုမျိုးဖြစ်လို့လေဖြစ်မှာပေါ့လေဆရာသူကမျက်နှာသေးကြီးနဲ့လေကြောက်စရာကြီးမျက်နှာကြီးနဲ့လာကြည့်နေဆိုဘာလဲပေါ့အဲ့လိုမျိုးတော့ပထမဆုံးတွေ့ရနောက်တစ်ခါကျတော့သူတို့ကြီးတဲ့လူတွေကိုတော့ဘလို့မှမေးပေါ့လေဒီကွာဒီမွတ်စလင်တွေမှာဗလီသေးကိုဒီအမြင့်သမီးမဝင်ရဘူးဆိုရဲအချက်ကိုတိရနဲ့ဒီမှာတော့ဘလို့မှသူတို့ဒီကြည့်နေတဲ့လူကြီးတွေပေါ့လေအဲ့မှာမွတ်စလင်မျိုးသားတွေတော့ဘလို့မေးလိုက်တယ်ဒီမှာဒီဗလီသေးကိုအမြင့်သမီးတွေဝင်ခွင့်ရှိလားပြောရဲဆိုတာသူကကြည့်နေတဲ့အခါကျတော့ဒီမျိုးမျက်နှာကြီးတည်နဲ့ဒီမှာတော့အဲ့လိုမျိုးတော့မေးလိုက်ရရှင်မှာသူကဒီပေါ်ရှိလို့ပဲအဲ့ရေးလို့ပြောတယ်ဆရာမတို့ဆိုလို့ရှိရင်ဝင်လို့ရပါတယ်ပေါ့လေsocial နဲ့ကျွန်တော်တို့ခွင့်ပြုတယ်ဆိုတဲ့ပုံစံမျိုးပြောတယ်ဒါပေမဲ့ तू ပြီးတော့နောက်လူတွေလည်းကြည့်နေရလို့ခံစားရပါလေဆရာအဲ့မှာစိတ်မလို့ရှုံးနေဖြစ်နေရဲ့ဘယ်လိုမျိုးလဲမသိဘူးအဲ့လိုမျိုးဘယ်လိုမျိုးသူတို့ရဲ့ဘာတောင်ကိုတခုပြုံးလုပ်လိုက်ပြီလားပေါ့နော်သူတို့အမြင်မကြည့်အဲ့လိုမျိုးခံစားရပါလေဆရာဆိုတော့ဒီဗလီချင်းကိုအမြင့်သမီးဝင်ခွင့်မရှိတာကိုဝင်လိုက်တဲ့အခါမှာသူတို့ရဲ့တုံ့ပြန်မှုကိုဘယ်လိုတုံ့ပြန်မှာလဲဆိုတာစိုးရိမ်တယ်ဒီပထမဆုံးအတွေ့အကြုံပေါ့ဒီလိုမျိုးပြောရမယ်ကြောက်သွားတယ်ဆိုရင်ပုံစံမျိုးဖြစ်သွားတယ်ဆရာဟုတ်အဲ့ကြောက်သွားတဲ့စိတ်ကရောသူတို့ရှင်းပြတော့အဆင်ပြေသွားလားဘယ်လိုနေလဲကြောက်သွားတဲ့စိတ်ကဘယ်လိုနေလဲဆိုတော့ဒီတခြားသတင်းထောက်တွေကိုတော်ပြီးတော့မှပြောလိုက်တာရှိအခု public မှာပြောလို့ဘယ်လိုမျိုးပဲဆရာဒီမျိုးပြောလိုက်တယ်ဒီအမျိုးသမီးသတင်းထောက်တွေဒီဗလီဝင်နေတဲ့ပုံတွေကိုမရိုက်မတင်နဲ့ပေါ့လေဘာဖြစ်ဖြစ်ဒီနာလူတွေအဆင်ပြေပေမဲ့တခြားလူတွေအဆင်မပြေဖြစ်ရင်လည်းဖြစ်မှာပေါ့ပြောလို့ရှိရင်ဒီဗလီချီကိုတက်လာတဲ့ဝက်ပြူလာတဲ့ဒီကောပကာဖွေတွေဂျူတွေကြီးကြီးတွေပြီးတော့ဒီမွတ်စလင်ရကောင်စီကအောက်ထားတွေသူတို့အကုန်လုံးအဆင်ပြေပေမဲ့တခြားမသိတဲ့လူတွေကကျတော့ဒီမျိုးသမီးတွေဝင်ရဲဆိုပြီးတော့မှသူတို့တခုခုပြောလာတဲ့အပေါ်မှာစိုးရင်မှုတော့အရင်ရှိသွားတယ်ပေါ့လေဆရာတော့အဲ့မျိုးတော့ view ဆက်ရဘာလို့ဆိုထွက်ပြီးတော့အဲ့လိုမျိုးရိုက်တယ်ပေါ့လေသူတို့ရဲ့အခက်မဲ့နေရာတွေရှိပေါ့လေဆရာတို့ပထမဆုံးဒီသူရဲ့မော်လီဆရာတော်ကြီးမော်လီပေါ့လေသူတို့အဲ့လိုပြက်ဖက်တဲ့ရှင်အဲ့ဒီအချိန်မှာကြာလို့ရှိရင်ဒီမှာအဲ့ဒီဖက်မှာတော့လိုက်တော့ဘူးဒီဂျင်ဘာဖက်ကိုတော့ပြီးတော့မှအဲ့လိုမျိုးတင်းရိုက်တယ်ပေါ့လေဒါပေမဲ့သူတို့အဲ့လိုမျိုးပြောလိုက်ပေမဲ့စိုးရင်မှုတော့ရှိသွားတာပေါ့ဆရာဟုတ်
အဲ့တော့ဒီမှာဆိုလို့ရှိရင်ဒီနယ်ကဒီတမိုင်းကြောင်းရဆိုအရင်တော့ထိရှလွယ်တဲ့ data တစ်ခုဖြစ်တယ်ပေါ့လေနော်အဲ့ data ကိုသတင်းယူဖို့ဆိုလို့ရှိရင်ဘယ်လိုအခက်အခဲတွေဘယ်လိုစိန်ခေါ်မှုတွေတခြားရင်ဆိုင်ခဲ့ရတာရှိလဲဘယ်လိုဖြတ်တန်းခဲ့လဲပေါ့လေနော်ဟုတ်ဆရာဒီနေရာကိုတော့ပြီးတော့သတင်းယူတဲ့အခါမှာကျတော့အဓိကကျတော့မြို့ချင်းမှာလည်းစေတော့စေပေါ့လေဒါတိုက်ပြီးတော့စေကားတွေကနေထားမတွေ့ဘူးလူနည်းနည်းပြက်တဲ့နေရာတွေလည်းရှိပေါ့လေဆရာဆိုတော့ကိုလိုကကျတော့လူအစ်စ်တွေလေးဖြစ်နေတဲ့အဲ့ဒီနေရာမှာဆိုတော့အဲ့ဒီအပေါ်မှာတော့ကိုတွေကိုသတင်းထောက်လို့ပြောလို့ရှိရင်တခုမျိုးလုံးမလားဆိုရင်ပုံရှိရဲဘာလို့ဆိုတော့အဲ့ဒီမှာနေတဲ့ဒေသခံတွေရဲ့တိတ်လုံဆုံနေတဲ့အနေထားမရှိဘူးလေအကုန်လုံးကဒီဟိုလိုပြောမလဲနည်းနည်းစိုးရိမ်မှုတွေရှိရဆရာအဲ့ဘက်မှာလူတွေကလူတွေနည်းနည်းပြည့်တဲ့အကုန်လုံးခိုင်နေတဲ့နေချင်းပဲတွေ့ရတယ်ပေါ့လေဆရာဆိုတော့အဲ့ဒီပုံမှာအခုဖြစ်မလားဆိုတော့ဒီစိုးရိမ်မှုတော့ရှိနေဆရာဟုတ်အဲ့တော့ဒေတာထဲမှာရှိနေတဲ့ဒီဘလီဖွင့်ပွဲမှာလည်းကိုယ်တိုင်လည်းဘလီတွေကိုရောက်သွားတဲ့အနေထားပေါ့လေနော်ကိုယ်လည်းနားဒီအကြောင်းကိုသေချာမသိတော့အဲ့လိုမျိုးသတင်းတွေယူခဲ့ကြတယ်ဒါပေမဲ့ဒေတာကန်လူကြီးတွေလည်းဒီအဆင်ပြေစီစဉ်ပေးခဲ့ကြတာရှိတော့အဲ့ဒေတာနဲ့ပတ်သက်လို့ရှိရင်နောက်ပိုင်းမှာရောသတင်းတွေလုပ်ချင်တာရှိသေးလားပေါ့ဘာသတင်းတွေလုပ်ချင်တာကိုယ့်အတွက်စိတ်ဝင်စားစရာနောက်ပိုင်းမှာဒီသွားခွင့်ရမယ်ဆိုလို့ရှိရင်ဘယ်လိုသတင်းမျိုးတွေဆက်လုပ်သွားဖို့ရှိလဲဟုတ်ကဲ့ဆရာဒီအဲ့ဒီဘက်မှာဒီမွတ်စလင်မျိုးပြီးလို့ရှိရင်ဟိုအစလမ်မှာတမန်ကိုးတယ်လို့ပြောလဲဆိုတော့အဲ့မှာဒီပါညီမတို့သိရတာကကျတော့တခြားလူမျိုးတွေရှိတယ်တော့မျိုးတို့တက်ကမာတို့အဲ့လိုမျိုးရှိတယ်ဆိုတော့အဲ့ဒီမော်တော်မှာရှိတဲ့အဲ့ဒီမျိုးတို့တက်ကမာတို့တခြားလူမျိုးစုတွေပေါ့လေရခိုင်မျိုးနွယ်စုတွေသူတို့ရဲ့အတန်ကကျတော့လုံးဝပြောင်းနေတဲ့အနေအထားရှိတယ်ဆရာဒီရခိုင်ဘက်မှာဆိုရင်သတင်းတွေမှာလည်းတိတ်မတွေ့အောင်ဆိုတော့သူတို့မှာကဘယ်လိုမျိုးအခက်အခဲတွေရှိနေလဲဆိုတဲ့ဟာတို့ကိုသတင်းရေးခွင့်ရရှိနေပေါ့လေဆရာပြီးတော့ဒီသူတို့ဆိုရင်ဘလို့ခွာဖြစ်မှာပေါ့ဒီရခိုင်လည်းမဟုတ်ဘူးရခိုင်လူမျိုးလည်းမဟုတ်ဘူးဒီမွတ်စလင်လည်းမဟုတ်ဘူးဆိုတော့သူတို့ကြားမှာဒီတဟဒရာဖြစ်အောင်ဒီမျိုးမျိုးတွေဒီတက္ကမလူမျိုးတွေဘယ်လိုပုံစံမျိုးနဲ့နေထိုင်လဲဆိုတဲ့ပုံစံမျိုးတော့အဲ့ဒီဟာတွေတော့သတင်းတော်လို့ရှိရင်တော့သတင်းလို့ရှိမှာဆရာဟုတ်ကျေးဇူးပါဘာဖြစ်လို့လဲဆိုတော့ရခိုင်အကြောင်းဒီနေ့မှာဒီရခိုင်ပြည်နယ်မှာရှိနေတဲ့ဒီခုနပြောထားတဲ့ဒီဘက်ချမ်းရဲ့သတင်းယူမှုတွေအပိုင်းမှာတေချာသိရတယ်ပေါ့လေနော်တေချာသိရတယ်စိတ်ဝင်စားဖွယ်ကောင်းတဲ့အကြောင်းအရာတွေလည်းအများကြီးရှိတယ်နောက်ပိုင်းမှာလည်းသတင်းတွေအများကြီးလုပ်ကြမယ်ဆိုတော့အခုပြောပြပေးတဲ့အတွက် therapy ကိုကျေးဇူးအများကြီးတင်ပါတယ်လို့ဟုတ်ဆရာကျေးဇူးပါ